သာသနာတော်နေ့2566နှစ်မြန်မာတက္ကသိုလ်1384ခုနှစ်ခရစ်နှစ်19ရက်6လ2020နှစ်တောက်ကြနေ့ရန်ကုန်တိုင်းတဘုံမြို့တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရှူဝဝင်းကျောင်းမဘုဗ္ဗဒနာဓမ္မရည်သားဤတွင်အပ္ပစင်နိုင်ပ္ပစင်နိုင်လူတန်းပူဇော်ကြသည့်အလူရှင်မိသားစုအပေါင်းတော်ကောင်းများကတော့အလူဓာယကာဤဥမြင့်ဆိုးအလူဓာဤကာမဤဒေါ်လီလီဝင်းနာယရဏသမီးရဏများဖြစ်ကြသည့်မောင်ထမြက်ဒေါက်တာမင်းတန်းထော့မတ်သိန်းယရီစုနှင့်မြေးယရဏများဖြစ်ကြသည့်မောင်မင်းပြည့်စုံမအိန္ဒြေဖြူစင်တန့်မိသားစုအပေါင်းတော်ကောင်းတို့မှာရှိဝဝင်းကြောင့်မကုတ်ဝဒနာဓမ္မရည်သားဤတွင်မှာအပတ်စဉ်တင်းင်းလာနေတိုင်းရည်မှန်းပြီးတော့အပတ်စဉ်တိုင်းအပတ်စဉ်တိုင်းလစဉ်တိုင်းလစဉ်တိုင်းလူတန်းပူဇော်လာကြတာတလလျင်အလူတော်ငွေ2,000ကျပ်တို့ကိုပုံမှန်လူတန်းပူဇော်နေကြတဲ့လူရှင်မိသားစုအပေါင်းတော်ကောင်းများဖြစ်ကြပါလေ။ယနေ့လူရှင်မိသားစုတွေဟာတနည်းစားအတွက်ဆိုရင်26,400အကုန်ကြခံပြီးတော့မိမိတို့တဆွမ်းသမျှလူတန်းပူဇော်ကြတဲ့လူရှင်မိသားစုအပေါင်းတော်ကောင်းများဖြစ်ကြပါတယ်မိမိတို့တဆွမ်းသမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးအနုမောဒနာတရားတစ်ပုဒ်ကျေးဇူးပြုပေးပါမယ်ဝမ်းမြောက်ပါတရားတော်ဒီတရားတော်ကိုမဟောကြမနာကြခင်အလူရှင်မိသားစုတွေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားမေတ္တာပို့သသောဂါထာဖြင့်ဓမ္မသဘင်စတင်ညာရအောင်အာယုန်တစ်ပါးစိတ်မသွားဘဲနာယူကြည်ညိုကြအောင်စို့ဒိသိတံပတ္တိတံတုံရှံခိပ္ပမေဝသမိတ်စတုသဗ္ဗေပူရင်တုသင်္ကပ္ပစံတော်ပဏ္ဏရတောယထာတုံရှံဒုံမာကံအလုဒ္ဓယကာယီဥမြင့်ဆိုအလုဒ္ဓယကမ္မာယီဒေါ်လီလီဝင်းနှင့်သာယရဏသမီးယရဏများဖြစ်ကြသောမောင်ထမြက်ဒေါက်တာမင်းတန်းထော့မတ်သိန်းယရီစုနှင့်မြေးယရဏများဖြစ်ကြသောမောင်မင်းပြည့်စုံမအိန္ဒြေဖြူစင်တန်းနှင့်မိသားစုအပေါင်းဆွေတော်မျိုးတော်အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြဂုံတော်ခொနိယသသမိဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့ဤအေစီတံစိတ်ဖြင့်ဤစုအထူးလိုအပ်သည့်ဆုလယရဏဖြာပြသည်လည်းကောင်းပဋ္ဌိတံနှုတ်ဖြင့်မပြတ်တောင်းတအပ်သည့်ဆုလယရဏဖြာပြသည်လည်းကောင်းခိဗာမိဝအလင်းမြန်စောစွာသာလျင်သမိတ်စတုကောင်းစွာမသွေပြည့်ပြည့်စုံမစေတတိသဗ္ဗေအလုံးစုံကုန်သောသင်္ကပ္ပာကျန်စီမှန်သမျှတို့သည်စံတော်ပဏ္ဏရတောယထာ15ရက်တည်တင်ထွန်းလာပြည့်ဝန်ကြီးကဲ့သို့ပူရင်တုကောင်းစွာမသွေပြည့်ပြည့်စုံနိုင်ကြပါစေကုန်တတိသာတုဗျာအလုဒ္ဒယကအလုဒ္ဒယကမိသားစုအပေါင်းတော်ကောင်းတို့နှင့်အလုံးသောဓမ္မမိတ်ဆွေယောဂီတော်စင်အပေါင်းတို့အားဝမ်းမြောက်ပါဆိုတဲ့တရားလေးကိုပြန်လည်ပြီးတော့နာယူကြည်ညိုကြရအောင်ဒီတရားတော်ကိုနားလေသဘောပေါက်နိုင်မှုရာအတွေ့ဦးဇင်းမြတ်ရှိကလင်္ကာလေးတွေနဲ့တိုင်ပေးပါမယ်။နောက်ကနေ့လိုက်ဆိုရင်းနဲ့ဓမ္မသဘင်စတင်ရအောင်။တန်တရာမတန်တရာမလူဖြစ်လာလူဖြစ်လာရလာအနှစ်ဝမ်းမြောက်ပါရလာအနှစ်ဝမ်းမြောက်ပါတန်တရာမတန်တရာမလူဖြစ်လာလူဖြစ်လာရလာအနှစ်ဝမ်းမြောက်ပါရလာအနှစ်ဝမ်းမြောက်ပါအလုဒ္ဒယကအလုဒ္ဒယကမမိသားစုအပေါင်းတော်ကောင်းတို့နှင့်အာလုံသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့မိမိတို့ရရှိထားတဲ့ဘဝကလေးကိုစဉ်းကျင်ကြည့်လိုက်တော့ဟောဒီတန်တရာကြီးတွေမှာလူဖြစ်လာရတာဟာအလွန်အင်မတန်မှဝမ်းမသာရမှာလားဝမ်းသာရမှာလား
အဲ့တော့ဒီကနေ့အလူရှင်မိသားစုတွေရှင်ဝဝင်းကျောင်းတိုက်ကြီးမှာအာယုံစွန်းနေဇွန်းနေလှူကွင်းရတာလူဘဝရသည့်အတွေ့အကြုံသာလျှင်ယခုလိုသာသနာပြုကုသူတွေတဲ့ပြုကွင်းရတာဖြစ်တယ်အကယ်၍မြန်ကိုကငရဲ့ဘုံရောက်နေတဲ့တရိစံကြီးဖြစ်နေတဲ့ပြိတ္တာကြီးဖြစ်နေတဲ့အသူရကေဘဝရနေတယ်ဆိုရင်ဒီလိုသာသနာပြုကုသူတွေလှုပ်ဖို့ဆိုတာလွယ်ပါမလားလွယ်ပါဘူးခင်ဗျာ အေးအဲ့တော့ငရဲ့တရိစံပြိတ္တာအသူရကေလို့ခေါ်တဲ့အပေလေးဘုံနဲ့အပေလေးဘုံရောက်နေတဲ့ပုံကိုယ်တွေဆိုရင်ဒီလိုကုသိုလ်လူကြီးကိုစီးပူးခွင့်ရမှာမဟုတ်ဘူးတို့ဒီကံကောင်းသည့်အတွေ့အကြုံလူဘဝရတယ်အဲ့ဒီလိုလူဘဝရသည့်အတွေ့အကြုံလည်းပဲဒီကနေ့ရှင်ဝဝင်းကျောင်းတိုက်ကြီးမှာအာယုံစွန်းနေစွန်းဓမ္မဘူးအွန်လိုင်းဓမ္မဘူးစာစသည်တို့ကိုလှဆင်အမြင့်မပြတ်တို့လှူဒန်းခွင့်ရနေတ
Yalula. Yalova, but Tama Uzon, the Chip, one da Yamaga, Lubo, Yaraha, number did one da Yame, Chebe. Lonely be though a digga la runga drogamia, goodu, gomudi, ane game, suing, goodu dam, a buge, who suing, a bay yaw one nine eight, a cool lupo, a yara, di, a digga leve, goodu, gomudi, ma buge lula, buge lula. Oh, dasuro, do did we ha, a kuma, dadanago, miando ram hobu, damutaram hobu, a digga leve, do. Kudu diarigo, mianu gere, bogurive, tambutagere, bogurive, sura, gogo, go, bien, biro, wamadaya mala, wanda mala. Wanda mala, a day dongale, kuduri, tighten the lap, chizike, lo, yakuboama, luboa yare, kamaleve, luna in dana, in tadana, bunaine, luboa yare, sura, a deka, kudu, candy, mabaula. Adega gudu candy party, dago jibido, doderiha gudu rigum yandogera, dambutagera, akuma mahobu, a day donga ve, sura gogo go, bien, bido, sinyan, donda bido, wanda yama bo. Eido, butama uzon de che any abjin, dandara ma lubjela yala, ane wamiao ba hori, dandara ma lugo a yara ha, number de wanda sia, gonzo. Egevi miangye yawni me, drisan yawni me, jita yawni me, durege yawni me, suin, tilu kudu, pubu, mabione, sabu, dao maluebu, lo tilu mayame. E da jau, number de, wanta yamaga, luboa yawlaraha, number de, wanta yame, chetema, tesunga, number de be, lumaba. Tandara ma lubshila yala, ane wamyaupa, ke laiso ji, eindri chaupsha. Indri Chaupia. Ye Zona. Ye Zona. Yala and ne Wamyaupa. Yala and ne Wamyaupa. Indri Chaupia. Indri Chaupia. Ye Zona. Ye Zona. Yala and ne Wamyaupa. Yala and ne Wamyaupa. Tudia Bizon Yame Echeka. Miesi ainderi, na ainderi, nakong ainderi, sha ainderi, go ainderi, say ainderi, lukore, ainderi, chaupja, bizo ne, luboa yara. E edo, techudo boguri ma luboa yabin, yanya do leve. Miesi ainderi, chuyen nire, na ainderi, chuyen nire, nakong ainderi, sha ainderi, go ainderi, say ainderi, erilu ainderi, chuyen nire, boguri, loga yima, amyai shire. Hello, below be indri chuine, boguri, miamia, dodri, gang on like that. Indri chaupiane, bibi, sonzo. Oh, luboa yaraga, number dick, gang on jim. Number dick, gang on yin less on a luboa yashi jim, eh? Luboa yashi jim ha, number dick, gang on yin less on. Number nick, gang on yin less on a indri chaupia, bi zona ha, number nick, gang on yin less on me. E. Edo. Yes, the Indri Gono, Pia Pulu Yare, Dangaro Shindumia Digu Pulu Yare. Oh, na Indri Gono, Dea Naguin Yare. Eh, Mimiroma, Gudu Gamuri Gup, you Gwen Yat Nira, Indri Chaupia, Mabiso Lola, Biso Lola. Ye
ဣန္ဒြေ၆ပြာပြည့်စုံနာယလအနှစ်ဝမ်းမြောက်ပါဆိုသည့်အတိုင်းနဲ့လွန်အင်မတန်မှဒုတိယဝမ်းမြောက်ရမယ်အချက်ကဣန္ဒြေ၆ပြာပြည့်စုံရင်ပဲလို့ဒီလိုနားလည်ရမယ်။အေးဒါကြောင့်ဣန္ဒြေ၆ပြာပြည့်စုံနာယလအနှစ်ဝမ်းမြောက်ပါတဲ့။နောက်ထပ်တတိယတစ်ချက်ကတော့ကဲလိုက်ဆိုကြည့်အမျိုးကောင်းမှအမျိုးကောင်းမှဖြေရတာ ยะละอนิวันยัปปาอมโยกังมาอมโยกังมาชียะระชียะระยะละอนิวันยัปปายะละอนิวันยัปปาอลุฑายกะอลุฑายกะมามีตาสุอปองตรอกองโนนิอาลองโดธรรมเมสุยเตยานาปริตะอปองตรอกองโน ပထမဦးဆုံးကံကောင်းခြင်းလက်ဆောင်ကတော့လူဘဝရခြင်းပဲအဲတော့လူဘဝရပင်ရညာတော့လည်းပဲမျက်စိဣန္ဒြေကပြက်နာဣန္ဒြေကပြက်နှာခေါင်းဣန္ဒြေကပြက်အဲ့ဒီလိုဣန္ဒြေချွေရင်းနေရင်သိပ်ပြီးတော့ကံကောင်းတယ်လို့ပြောလို့မရဘူးအေးဒါကြောင့်အခုဒုတိယကံကောင်းခြင်းလက်ဆောင်ကဣန္ဒြေ၆ပြာပြည့်စုံနေတာဟာဒုတိယကံကောင်းခြင်းလက်ဆောင် အခုတတိယကံကောင်းခြင်းလက်ဆောင်ကိုပြန်ပြီးတော့စင်ရင်သုံးသပ်ကြည့်လိုက်တဲ့အခါကျတော့လူဘဝလဲရပါတယ်အိန္ဒြေကလည်း၆ဖြာတယ်မကဘူးအလွန်အင်မတန်မှကိုပြည့်ပြည့်စုံစုံပါပဲဒါပေမဲ့လို့နေကြတဲ့အမျိုးမှာသွားလူဖြစ်တာတဲ့ဗျာခရမှန်လဲမသိတရားမှန်လဲမသိတန်ခါမှန်လဲနာမလဲ မိဘဆိုတာလည်းပဲမိဘကျေးဇူးဆိုတာလည်းပဲအဝေးကြီးဆိုပြီးတော့ဆရာကျေးဇူးမိဘကျေးဇူးဘာကျေးဇူးမှနားမလဲတဲ့လူဘဝကြီးသွားရတာတဲ့လူဘဝရခြင်းလို့ခေါ်တဲ့ကံကောင်းခြင်းလက်ဆောင်နဲ့တော့ပြည့်စုံပါတယ်အိန္ဒြေ၆ပြာပြည့်စုံခြင်းလို့ခေါ်တဲ့ကံကောင်းခြင်းလက်ဆောင်နဲ့လည်းပြည့်စုံပါတယ်ဒါပေမဲ့လို့မြင့်မြတ်တဲ့အမျိုးမှလူမဖြစ်ရဘဲနဲ့တဲ့တကယ်ကို နေကြတဲ့အမျိုးမှသွားလူဖြစ်ရတာလောကကြီးမှာကုသိုလ်ဆိုတာဘာမှမသိအကုသိုလ်ဆိုတာနားမလဲဟိုးတခါတည်းကြုံသလိုကိုလောကကြီးမှာဖြစ်ပြီးတော့ပျက်စီးနေတဲ့တကယ်ကိုလူ့ဘဝရပင်ရညာတော်လဲပဲကုသိုလ်ကိုတန်ဖိုးထားရကောင်းမှမသိတဲ့ပုံကိုယ်ဒီအဲဒီလိုပုံကိုယ်ဒီလောကကြီးမှာတပုံကြီးပဲယရနာသုံးမှဆိုတာစိတ်ကူးတဲ့တောင်မှထက်မိထက်ဘူးသလားလို့ မေးရမလောက်အောင်ကိုပဲအေးမိမိတို့ခြေသလုံးအိမ်တိုင်းဘဝတွေနဲ့အိန္ဒြေ၆ပြာပြည့်စုံနေတာဒီလောကကြီးမှာတပုံကြီးပဲဖယားနေဝေတရားနေဝေတန်ခါနေဝေကုသိုလ်နေဝေမိဘကျေးဇူးဆရာသမားကျေးဇူးတွေဆိုတာဘာမှကိုနားမလဲအဲ့ဒီလိုပုံကိုယ်ဒီလောကကြီးမှာတပုံကြီးတဲ့အေးဒါကြောင့် ဒီကနေ့အလှူဒါန်ရကအလှူဒါန်ရကမှာမိသားစုအပေါင်းတော်ကောင်းတွေနှင်းဦးဇင်းမြန်တရားတပွဲလုံးပြန်ပြီးတော့စင်ရင်သုံးသက်ကြည့်လိုက်တဲ့အခါကျတော့တဲ့နံပါတ်၁ကံကောင်းခြင်းလို့ခေါ်တဲ့လူဘဝကိုလည်းပဲမရဘူးလားရပါတယ်ခင်ဗျာနံပါတ်၂ကံကောင်းခြင်းလက်ဆောင်လို့ခေါ်တဲ့ဣန္ဒြေ၆ပြာနဲ့ကောမပြည့်စုံဘူးလားပြည့်စုံပါတယ်ခင်ဗျာအဲနံပါတ်၃ကံကောင်းခြင်းလက်ဆောင်လို့ခေါ်တဲ့မြင့်မြ
တံပိုးထားတဲ့အမျိုးတရားကိုတံပိုးထားတဲ့အမျိုးသံဃာကိုတံပိုးထားတဲ့အမျိုးမိဘဆရာသမားကိုတံပိုးထားတဲ့အမျိုး Miba Seya Dama go Dambu Tare and Yu Ma Lup Shiara Guga Alon Alon Wanda Zia Gauni Vide Era Mimya de Amyu Ma Lup Shia Lu Dilu Dambu Taya Gaumandira Tajaune Mimya de Amyu Ma Lup Shia Jinha Tadia Gang Gaun Jin Lesaume Tajaun Dagai Umyen Soro Dagamai Dolili Weno Abawi Tayana Brida Dwi Uzanuri Alo Aku Pizo Nira Kangonian Lesson Aku Benakuyanira. Oh ya. Number de Lubwa Yajinha Number de Kangonian Lesson me. Now in the Chobia Pizo Jinha Number Nick Kangonian Lesson me. Nimia de Amuma Lupsi Aresura Number Don Kangonian Lesson me. In Kangonian Lesson, Domu Yanira, Wanda Ziamagamula.
အလုံးအင်မတန်မှဝန်တာစရာကောင်းနေတဲ့ဒါကြောင့်အမျိုးကောင်းမှဖြေရတာရလာအနှစ်ဝမ်းမြောက်ပါတဲ့နောက်နံပါတ်၄ကဲလိုက်ဆိုကြတရားဒေသနာတရားဒေသနာနာရတာနာရတာယလာအနှစ်ဝမ်းမြောက်ပါယလာအနှစ်ဝမ်းမြောက်ပါတရားဒေသနာတရားဒေသနာနာရတာ ยะละอนิวันเหมี่ยวปายะละอนิวันเหมี่ยวปาเกเตยานายะรากะเลเบเตวันมะเหมี่ยวยะมาละวันเหมี่ยวยะมาละวันเหมี่ยวยะบาเมพะยะเอนี้สินนี้สินเสนาอีกเวมาเตยานายะอุเมหิโตเสนาอีกเวมาเตยานายะอุเมหิโซกะเรกะเตอกุตุรีผิดตาละกุตุรียะละกุตุรียะบาเมพะยะเอเสนาอีกเวงะเตยานาอุเมหิเสนาอีกเวเตยานาอุเมหิ ဆိုပြီးတော့တရားနာရအောင်မယ်လို့နှလုံးသွင်းလိုက်တာနဲ့ကုသိုလ်စိတ်တွေဖြစ်သွားပြီဗျာအဲ့ဒါကလေးအဲ့ဒီလိုတရားနာရအောင်မယ်ဆိုတဲ့အာယုံကလေးနဲ့ကိုကုသိုလ်စိတ်တွေစဖြစ်နေပြီတရားနာတဲ့ခါကျတော့ကုသိုလ်တွေမရဘူးလားရပါတယ်ခင်ဗျာအေးတရားနာတော့ကုသိုလ်တွေရတယ်တဲ့ကုသိုလ်တွေရတယ်နောက်ဘုသူတ္တတွေရတယ်အသိပညာတွေရတယ်မိမိဘဝငြိမ်းချမ်းအောင်ဘယ်လိုနေမလဲဆိုတဲ့ပညာတွေမရဘူးလား ပါတယ်ခင်ဗျာအေးအခုဆိုရင်တရားနာနေကြတာအခုယောဂီသရောဇင်းဒီအကုန်လုံးတရားနာနေကြတာဟာတကယ့်ကိုတဲ့ဒါနှစ်နှစ်ကျော်သုံးနှစ်ဝန်းကျင်ဖြစ်သွားပြီအမြင့်မပြတ်နေ့စဉ်မပြတ်ကိုတရားတွေနာခွင့်ရနေတာကိုပြန်စဉ်းစားကြည့်လိုက်ရင်အလွန်အလွန်ကိုပဲဝမ်းမြောက်တယ်ဆိုတဲ့စကားလုံးဟာမလုံလောက်တော့ပါဘူးတဲ့ဒါအလွန်အလွန် ဝမ်းမြောက်စရာကောင်းတဲ့ဆုလက်ကြီးတစ်ခုပဲအဲ့ဒါကံကောင်းခြင်းလက်ဆောင်ကြီးကတော့ကိုပြစားကလေးကတရားနာလိုက်တာအခုချိန်ထိကိုနာခွင့်ရနေတာဟာတကယ့်ကိုအလွန်ကြီးမြတ်တဲ့ကံကောင်းခြင်းလက်ဆောင်ကြီးတစ်ခုပဲအေးဒါကြောင့်တရားဒေသနာနာရတာရလာအနှစ်ဝမ်းမြောက်ပါတဲ့နောက်နံပါတ်5နံပါတ်5ရောက်သွားပြီကဲလိုက်ဆိုကြီးကိုနှုတ်စိတ်မှာ ကိုယ်နှုတ်စိတ်မှာစင်ကြယ်တာစင်ကြယ်တာယလာအနှစ်ဝမ်းမြောက်ပါယလာအနှစ်ဝမ်းမြောက်ပါကိုနှုတ်စိတ်မှာကိုနှုတ်စိတ်မှာစင်ကြယ်တာစင်ကြယ်တာယလာအနှစ်ဝမ်းမြောက်ပါယလာအနှစ်ဝမ်းမြောက်ပါအလို့ရှင်မိသားစုရင်းနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့ ယခုလိုရရှိထားတဲ့ဘဝမှာတဲ့အတ္တနိုင်ဆုံးမိမိကိုယ်ကိုမိမိပြန်ပြီးတော့စဉ်ရင်သုံးသပ်ကြည့်မယ်ဆိုရင်ကာယကံယဝစီကံယမနောကံယဆိုပြီးတော့ကံပဏပါလေဩမပါဗျာအဲ့တော့အခုတရားနာနေတဲ့အချိန်ခါမှာတဲ့ကာယကံလို့ခေါ်တဲ့ပါဏာတိပါဒအကုသိုလ်တွေမြန်ဖြစ်သလားဖြစ်ပါဦးဗျာ အာဒိနာဌာနလို့ခေါ်တဲ့အာကုသိုလ်ဒီကာမေသူမိစ္ဆာစာရလို့ခေါ်တဲ့အာကုသိုလ်တွေမြန်ဖြစ်သလားဖြစ်ပါဦးခင်ဗျာ။ဩကဲအဲ့ဒီတော့ရှေးရှေးဝေးဝေးတွေးမနေနဲ့မနေကတွေမနှစ်ကတွေဟိုပြီးခဲ့တဲ့နှစ်ကတွေငငယ်တုန်းကတွေကြီးခဲ့တုန်းကတွေမနက်ဖြန်နေတပတ်ခန့်နေတပတ်ခါတွေလျှောက်တွေးမနေနဲ့တဲ့အခုလောလောဆယ်မှာကိုကကာယကံသုံးမှမိမိတို့မှာကဲမစင်ကြယ်တာလားစင်ကြယ်
ဒီနေ့ဆိုတော့အခုဝမ်းမြောက်ရမှာပေါ့မှန်ပါဗျာအဲ့ဒီအတိုင်းပဲမုဒ္ဒဝါဒပိသူနာဝါစာပြုဒဝါစာတံဖပလာပလို့ခေါ်တဲ့ဝစီကံဒုစရိုက်တွေကလည်းပဲအခုအဲ့ဒီဝစီကံအပြစ်တွေကလည်းမစင်ကြယ်တာလားစင်ကြယ်တာလား စင်ကြယ်ပါတယ်ခင်ဗျာအေးအဲ့တော့အခုလောလောဆယ်တရားနာနေတဲ့အချိန်ခါမှာကာယကံအပြစ်ဒီလည်းပဲစင်ကြယ်တယ်ဝစီကံအပြစ်ဒီလည်းပဲစင်ကြယ်တယ်အခုတရားလေးကိုနာပြီးတော့တရားလေးကိုအာယုံပြုနေတဲ့အချိန်ခါမှာမနောကံတောင်မှမစင်ကြယ်တာလားစင်ကြယ်တာလားစင်ကြယ်ပါတယ်ခင်ဗျာဟုတ်ကံကောင်းလိုက်တာကာယကံကလည်းစင်ကြယ်ဝစီကံကလည်းစင်ကြယ်မနောကံကလည်းစင်ကြယ်အဲ့တော့ကိုရောနှုတ်ကောစိတ်ကောအကုန်လုံးကိုစင်ကြနေတာပြန်အာယုံပြုကြည့်ခဲ့ဝမ်မသာရမှာလားဝမ်သာရမှာလားဝမ်သာရပါတယ်ခင်ဗျာဝမ်သာရမှာတဲ့ဒါကြောင့်ကိုနှုတ်စိတ်မှာစင်ကြတာရလာအနှစ်ဝမ်မြောက်ပါတဲ့အေးအဲ့ဒီဝမ်မြောက်စရာတွေကတော့ဖြင့်အခုပြန်ပြီးတော့စင်ញံသုံးသက်ကြည့်လိုက်တဲ့အခါမှာမိမိတို့ကံကောင်းခြင်းလဲဆောင်နေရနေလိုက်တာ
Number de can go in less song, a lubwa ya jimme. Lubwa ya jim ha, number de can go in less song. Dudia in the rich of ya ye song jin soda, dudia can go in less song. E ero in the rich of ya ye zone, boa yare soda, da dudia can go in less song me. A mugong ma, she yara ha, dudia can go in less song me. Daya nayara ga, sruta can go in less song. Go no say ma singera. Gayagan was the gamanogan look or Eric and Doma singera ga. Pin some mug and going in less home. Hey, digging illusion, Aluma, Mida Surine, Yogi Drosini, Tiana, Breda, Shishi, Wui, Menepani, the Vekari, Menigari. Edo, a de gule, bien tui, menine. A de gule, ma biene, and Naga gule, gem, menine. A day gale be doavi, twilight it, the real way, Bama, Lolo, Mayarabu. A day ga be doavi, a day go bien bien bo soda, Luevamala. Maluevuvia, a naga soda gale, mayao de wood, a naga dile, two women in it, Manapa and Babshime, now the ne, Bamiam Shibale, Malelu, two women in it. Do a day UAG and Lion, Bamiam Shibali, Malelu, Dwimen in a cool Lolose, a simbi, maybe Sinsajilai. A day de Guleve Canali, Dali, meet Halai, oh, Anaga Guleve Canali, shout Halai, oh, a cool bizzo band, Dede, Chile, Kajaro, Gangonian, less song, Benem Yuya Nida. Nam Yuya Nida, Soro, Janari, Assembi Dari, Mabi Dari, Janari, Canali, meet Halai Do, Aku D, Gangonian, less song, Nam Yuya Nida, Guga, Wamam Yoya Mala, Wam Yoya Mala, Wam Yoya Mala, Era Galigo, Dizzy Jen Lundo, Diggity, Tagai Umien Soyo, Dagmai, Dolly Lee Wayo, Alondo, the Mammy Sweet, Diana, Breed that we go, and no modern art, Dayali, the vote, Jesus, you be vare, Patiare Le. Wam yau ba diaro ba pia. Wam yau ba diaro. Ke tigni lucien mi dasu rigo yogi dro zen rigo alongo anu modena deyali devo pianle jesu piu pile pare. Wam yau ba sure di diyali go na yu jinyu yare boguri alo. Jeni ma sa yu adale shija basi na yogari manam ya kinshin yu. Kangonyen lesong ngam yu go abjiwa yashi bi wam yau nain yare. O Guru, O Gumia Jirip Shija Vasilu, Sana Buyin. Abamadina, Mami Maleo, Mabo, Madan Tadando, Abamara, the Didi Abshin. Tamba di Ta Guzi Gunga, Biso, Nainya Vasi Gong, the Di. Ah, do, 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 ah,